ဟယ်လိုအားလုံးပဲမင်္ဂလာပါ။အိန္ဒိယနာပိုလစ်မှာရှိတဲ့ဂျက်စီစီတင်းတော်များယေရှုနာမ၌ဆီယမ်မဦးစွာနှုတ်ဆက်ပါတယ်။အားလုံးတတိယတဲ့ဆုတောင်းပေးတယ်နော်။ဆီယမ်မဒီတလို့ပေါ့နော်ဆုတောင်းရင်းနဲ့တင်းအုပ်ဆရာမရှိတဲ့အတင်းတော်ဒီစင်စာရင်းနဲ့အာအိန္ဒိယနာပိုလစ်မှာရှိတဲ့ဂျက်စီစီတင်းတော်တတိယတဲ့တတိယရာနဲ့ချမင်ပါပေါ်တိမီနဲ့စကားပြောဖြစ်တယ်။အော်ဘယ်လိုများနေကြလဲဒီတလောမှာဖျားချောင်းလည်းမသွားကြဘူး။နှုတ်ကပတ်တော်ခွန်အားဘယ်လိုယူကြလဲပေါ့ဆီယမ်မမေးကြည့်တဲ့အခါမှာဒီလိုပဲကိုအိမ်မှာကိုစီဖျားရှိခိုးတယ်ပြောတော့ဒါဆိုရင်အွန်လိုင်းမှာဆီယမ်မဒေသနာဝင်ငါပေးပြီးတော့မှအတင်းတော်ရဲ့ဝက်ပြုတ်တဲ့ချိန်ပေါ့နော်။ဝက်ပြုတ်တဲ့ချိန်ကိုပို့လိုက်ကြိုတင်ဆီယမ်မပို့မယ်ဝက်ပြုတ်တဲ့ချိန်ကိုလွင့်လိုက်လို့အဲ့လိုဆီယမ်မလည်းကိုညီနိုင်အောင်ပေါ့နော်တတိယတော့စိတ်ထဲမှာအသွေးရှိတော့ပြောပြလိုက်တယ်ပြောတဲ့အခါမှာဒီလိုကိုညီနိုင်တယ်ဆိုရင်ဝမ်းသာတယ်ဆီယမ်မအကိုညီပေးပါဆိုတော့ဆီယမ်မလည်းတီးတန့်အတင်းတော်အတွက်အချိန်ယူပေးပါတယ်အတင်းတော်ကိုလည်းချစ်လို့ဖြစ်တယ်ပြီးတော့ယုံကြည်သူများဝိညာဉ်ရေးရမှာအာကြဆုံးချင်းအားနေချင်းမရှိရလေအောင်ပေါ့နော်ဆီယမ်မလည်းအတတ်နိုင်တယ်လို့နောက်ဆိုရင်လည်းဆက်ပြီးဆူတောင်းပေးမယ်ဆက်ပြီးဝေမြဖို့ရန်အတွက်ပေါ့နော်ပြင်ဆင်มาဖြစ်တယ်အဲ့ဒါကြောင့်ဒီနေ့ဆူတောင်းပေးရင်လည်းတင်းတော်အတွက်နှုတ်ကပတ်တော်ပေါ့နော်ခွန်အားပေးတိုက်တွန်းဖို့ရန်အတွက်ပြင်ဆင်ထားပါတယ်လို့အာဘာပြင်ဆင်ထားလဲဆိုတော့ဖျားသခင်ကိုစီးကတ်ခြင်းပေါ့နော်ဒီတလောမှာယုံကြည်သူတွေကအာဝိညာဉ်ရေးရာမှာအာကြဆင်းခြင်းပေါ့ဟိုအားနေခြင်းမရှိရလေအောင်ပေါ့နော်ဖျားနဲ့စီးကတ်ဖို့လိုတယ်ယုံကြည်သူများအသက်တာမှာအရေးကြီးဆုံးဖြစ်ပါတယ်အဲကြောင့်မိမိရဲ့အိမ်မှာကိုစီဖျားကိုဘယ်လိုစီးကတ်ကြမလဲစီကဆိုတဲ့အခါမှာဘယ်လိုချင်းကကြမလဲတနည်းပြောမယ်ဆိုရင်ဆုတောင်းခြင်းပေါ့နော်ဆုတောင်းခြင်းဆုတောင်းခြင်းဆိုတဲ့အခါမှာတို့ဆုတောင်းကြမယ်ဟေးဆိုရင်5မိနစ်ထက်ကျွန်တော်တို့အဲ့လောက်ကြီးဆုမတောင်းနိုင်ကြဘူးဒါပေမဲ့နှုတ်ကပတ်တော်ထဲမှာရှိထားတဲ့အရာဘယ်လိုချင်းကမလဲဆိုတဲ့အရာပေါ့နော်ဆရာမအနည်းငယ်နှုတ်ကပတ်တော်အပြင်ဆွေးနွေးခြင်းနဲ့ဆုတောင်းခြင်း5မျိုးပေါ့နော်ဆုတောင်းခြင်း5မျိုးဖခင်ကိုစီးကပ်ခြင်း5မျိုးပေါ့တနည်းပြောမယ်ဆိုရင်ဆိုတော့ကျမ်းစာကျွန်တော်တို့အရင်ဖတ်ရအောင်နော်ကျမ်းစာအရင်ဖတ်မယ်ပြီးတော့ကျွန်တော်တို့ရှင်ယာကုပ်ဩဝါဒစာအခန်းကြီး4အခန်းငယ်10ရှင်ယာကုပ်ဩဝါဒစာအခန်းကြီး4အခန်းငယ်10ဖျားသခင်၌ချင်းကတ်ကြလောဒုတ်ပြုလင်တင်တို့၌ချင်းကတ်တော်မူလိမ့်မည်အပြစ်ရှိသောသူတို့တင်တို့လက်ကိုစင်ကြယ်စေကြလောစိတ်နှခွရှိသောသူတို့တင်တို့စိတ်နှလုံးကိုတန့်ရှင်းစေကြလောဖျားသခင်၌ချင်းကတ်ကြလောဒုတ်ပြုလင်တင်တို့၌ဖျားသခင်ချင်းကတ်မည်တဲ့ကျွန်တော်တို့ကဖျားသခင်စီချင်းကတ်တယ်ဆိုရင်ဖျားသခင်ကကိုယ့်ဘက်မှာလာတယ်ပေါ့နော်ချင်းကတ်တယ်ဆိုတာကိုကဖျားစီချင်းကတ်တယ်သွားတယ်ဆိုရင်ဖျားလည်းကိုစီလာတယ်အဲအလာချင်းဆုံနေပေါ့နော်ဆိုတော့ဒီနေ့နှုတ်ကပတ်တော်အပြင်ဆုတောင်းဆက်ကြရအောင်ဖျားသခင်ကျေးဇူးတင်တယ်ဒီနေ့အတန်အဖင်ယောအဖင်ဤကဲ့သို့ဩဝေငါတက်တိခံဖို့ရန်အတွက်လမ်းဖွင့်ပေးတော်ကြောင့်ယေရှုတင်တယ်ဒီနေ့နှုတ်ကပတ်တော်အဖင်ဂျက်စီစီတင်တော်အင်ဒီယနာပိုလစ်မှာရှိတဲ့အသင်းတော်ကိုတည်ဆောက်ပါစကားပြောပါယုံကြည်သူများအယောက်စီတိုင်းဝိညာဉ်ရေးရာမှာဩရွေ့လျော့ခြင်းအားနေခြင်းမရှိရလေအောင်ယေရှုခရစ်တော်ဖျားအသွေးတော်အဖင်ရွေးနှုတ်တော်အသင်းတော်ကိုအတိတ်တဖန်ဆက်လက်၍တီဆောက်ပါခိုင်ခန့်ခြင်းပေးပါနှုတ်ကပတ်တော်အားဖြင့်ဖွင့်ပြပါမိအကြောင်းဂျာနာမဲအယောက်စီတိုင်းရဲ့နာခံယူမဲ့နှလုံးသားများကောင်းချီးပေးလျက်ဝေငါမဲ့သမီးရဲ့နှုတ်ရှာပစက်ကိုလည်းကောင်းချီးပေးလျက်ယေရှုနာမ၌ဆုတောင်းဆက်ကကြပါ၏ဖာပြားသခင်အာမင်ကဲဟုတ်ပြီဖျားသခင်ကိုချီးကပ်တယ်ဆိုရင်ဖျားသခင်ကကိုယ့်ဘက်မှာလာချင်းကတ်တယ်တဲ့ချင်းကတ်ချင်း5မျိုး
ဆူတောင်းခြင်း၅မျိုးပေါ့နော်ဖះကိုချင်းကတ်ဆိုတာဆူတောင်းတာလို့ကျွန်တော်တို့ခေါ်တယ်ဆိုတော့ဆူတောင်းဆိုတဲ့အခါမှာပေးပါကိုတော့ပေးပါပေးပါဒါမဟုတ်ပါဘူးသူကြီးသူလန်းနေရှိတယ်ဆိုတော့ဆံမကတော့ပုံဆွဲတယ်လက်၅ချောင်းပုံစံနဲ့ပေါ့နော်ဆိုတော့မတ်လို့လဲလွယ်အောင်ကျွန်တော်တို့လက်မကနေစရအောင်လက်မကိုနံပါတ်1အနေနဲ့ကျွန်တော်တို့ထားမယ်နံပါတ်1အနေနဲ့ဒီ၅မျိုးထဲမှာနံပါတ်1အနေနဲ့ပထမကပါလဲဆိုတော့ဂုံတော်ချီးမွမ်းကိုကိုွယ်ချင်းဖះကိုချင်းကတ်တဲ့အခါမှာဥစွာကျွန်တော်တို့ဂုံတော်ချီးမွမ်းเนาะတချင်းတီဆိုရေးဆက်ထားတဲ့အရာဥပမာဓမ္မတချင်းကြီးပေါ့ကျွန်တော်ဝီနေကိုတော်ကိုချီးမွမ်းခြင်းမှာစာ၍ကျွန်တော်တို့ဇုတ်တုံတချင်းဒီအများကြီးရှိပါတယ်တအားကောင်းတယ်ဖះကိုချီးမြောက်တဲ့သူ့ရဲ့ဂုံတော်ကိုဆက်ဆူထားတဲ့ကိုတော်ဟာဖန်ဆင်းတဲ့ရှင်ဖြစ်တယ်အဲ့ဒီဇုတ်တုံလိုဘာသာပြန်တဲ့တချင်းတစ်တခုဆိုရင်ဆရာမတအားကြိုက်တယ်ဖះတခင်တန်ရှင်းတန်ရှင်းဆိုတဲ့ဟာပေါ့နော်နာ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 အဲ့ဒီတချင်းပေါ့တန်ရှင်းတန်ရှင်းပြီးတော့အဲ့ဒီတချင်းလေးတွေပေါ့ဖះရဲ့ဂုံဆက်ဆူထားတဲ့တချင်းတွေတချင်းဆူမယ်ပေါ့ဟာနားလေလို့လွယ်အောင်အိမ်မှာကဲမိသားစုသေးဝတ်ပြုတ်တယ်ဆိုရင်တချင်းဆူကြမယ်အကယ်၍ဂီတာတီးတတ်တဲ့လူရှိမယ်ဂီတာမပါတဲ့အိမ်လည်းရှိမယ်ကိစ္စမရှိဘူးအတန်၅မျိုးထွက်ရင်ထွက်၆မျိုးထွက်ရင်ထွက်ကိစ္စမရှိဘူးကျမတို့ဓမ္မတိများတချင်းဒီဆိုချင်းအရင်ပြုတ်မယ်ပြီးတော့ကိုတော့ကိုကွဲပါတယ်ဆိုပြီးမြန်မာတယ်ဆိုတော့ရှ िख ိုးကိုချတယ်လို့ကျွန်တော်တို့တန်ရှင်းတဲ့ဖရာတခင်ဟိုးဆိုကိုတော့ကိုကွဲပါတယ်နော်ကရှင်ဖရာဘော့နော်ကရှင်ဖရာဇောတုံးလို့စင်ကျွန်ုပ်ရဲ့ဖရာကျွန်ုပ်ရဲ့ရှင်ဘရင်ပေါ့နော်ဆိုတော့ကိုကွယ်ပါတယ်ဆိုပြီးမှနံပါတ်1အနေနဲ့ဖရာရဲ့ဂုံတော်ချီးမွမ်းမယ်ဒီဆိုချီးမွမ်းမယ်ဒီအကြောင်း၅မျိုးပြောတဲ့အခါမှာအရင်နဲ့တော့မတူဘူးအရင်ကဖရာကိုချီးမွမ်းတာအလုံးလုံးရင်းသမင်းချက်ရင်းနဲ့တော့ရတယ်မှန်တယ်အခုဆရာမတို့ဒီအခုဝေငါတဲ့အရာကြတော့တီးတန့်အချိန်ယူတာကိုပြောချင်တာဖြစ်တယ်အချိန်တတ်တတ်တခြားအရာကိုခဏထားခဲ့မယ်အချိန်ယူချင်းဆရာမကတော့ဖះကိုချင်းကတ်တဲ့အခါမှာစင်ကာပူကြီးရဲ့တုံးတဲ့စကားကြိုက်တယ် take time လို့ပြောတယ် I take time with God ဖះနဲ့အချိန်ယူတယ်အေးအဲ့လိုမျိုးပေါ့စူတောင်းတာမျိုးသူတို့မတုံးတော့ဘူးဆိုတော့ဖះနဲ့အချိန်ယူနော်အချိန်ယူတင့်အိမ်မှာဧည့်သည်လာတယ်ဆိုရင်အလုံးလုံးပြီးထသွားရင်သူ့စကားမပြောပြဆိုတော့သူနဲ့အချိန်ပေးချင်းပေါ့နော်အချိန်ယူတယ်ဟုတ်ပြီအချိန်ပေးပြီးတော့မှတချင်းတီဆိုချင်းမှမယ်ဒါနံပါတ်1ချက်ဟုတ်ပြီအဲ့ဒီဂုံတော်ချင်းမှနဲ့စာလံတရားမှလည်းပြောတယ်ဂုံတော်ချင်းမှန်ပြီးတော့တတိုင်းတော်ထဲဝင်ကြပါဒါမဲ့လောလောဆယ်ဖျားချောင်းထဲတွားလို့မရအောင်ဒါမဲ့မမြင်နိုင်တဲ့မျက်မှောက်တော်ထဲရဲ့တတိုင်းတော်ထဲဝင်လို့ရတယ်အာမင်ဖျားရှိတဲ့တတိုင်းတော်ထဲမှာဖျားကိုအာယုံပြုတ်ပြီးကျွန်တော်တို့တွားမှာဖြစ်တယ်နံပါတ်1ချက်ပြီးတော့ဒီလက်ညှိုးလက်ညှိုးမှာအပြစ်ဝင်ချခြင်းနံပါတ်1အနေနဲ့အပြစ်ဝင်ချခြင်းဆိုတဲ့အခါမှာကျွန်တော်တို့ဖះစီမှာတွားတဲ့အခါမှာတခါတလေဩဒဘမကြည်ဘူးလေတခုခုလှုပ်ခဲမိတာမားခဲတာမိသားစုပေါ်မှာတစုံတယောက်ပေါ်မှာကိုအဲ့ဒါဩဒဘမကြည်ရရှင်ကိုတော့ဒါခွန်လွတ်ပါစီကြောချင်းပေါ့ဖះရင်ခွန်လွတ်ချင်းဝင်ကြတောင်းပါနေဆိုရင်ခွန်လွတ်ချင်းရတယ်တဲ့အဲကြောင့်ယေရှုကလည်းတင်ထားပေးတယ်သူတစ်ပါးရဲ့အဖြစ်ကိုကျွန်ုပ်တို့ဒီလွတ်တကယ်တို့ကျွန်ုပ်တို့ရဲ့အပြစ်များကိုလွတ်တော်မူပါဥပမာဒီဟာဆူတောင်းနေကိုကတော့မလွတ်သေးဘူးကျွန်ုပ်တို့ရဲ့ပြစ်ကိုလွတ်တော်မူပါလို့ကျွန်တော်တို့တောင်းနေသူတပားရဲ့ပြစ်လည်းလွတ်ရမယ်နော်ဆိုတော့အပြစ်လွတ်ခြင်းနဲ့ပတ်သက်တဲ့ဆူတောင်းခြင်းပြောပြခြင်းဝင်ချခြင်းနံပါတ်1အနေနဲ့လွတ်ရမှာဖြစ်ပါတယ်ကဲလက်ခတ်လေအမြင့်ဆုံးလက်ခတ်လေကြတော့ဘာလို့ရမလဲဆိုဂျေဇူးတော်ချီးမွမ်းခြင်းခုနပထမဂုံတော်ချီးမွမ်းခြင်းဆိုတာဖះနဲ့ဆိုင်တဲ့ဟာပဲချီးမွမ်းမယ်အခုလက်ခတ်လေနံပါတ်3အနေနဲ့ဂျေဇူးတော်ချီးမွမ်းခြင်းမိမိ
ပေါ်မှာဖျားပြုတ်တဲ့အရာတွေချီးမွမ်းတာเนาะဂျေဇုတော်ချီးမွမ်းတာမိသားစုပေါ်မှာဖျားပြုတ်တဲ့အမှုတွေချီးမွမ်းတာဟာဒီချိန်မှာချီးမွမ်းစရာလေးတိတ်မရှိပါလားပေါ့เนาะအလုပ်လဲနားရတယ်ဝင်ငွေပြန်နေလာမလဲဘယ်လိုစီမံရဘီလ်ဒီဘယ်လိုပေးမလဲဖြစ်ကောင်းဖြစ်နိုင်မယ်ဒါပေမဲ့ရှာကြံပြီးဖရားရဲ့ဂျေဇုတော်ကိုကျွန်တော်တို့ချီးမွမ်းမယ်ဆိုရင်ချီးမွမ်းစရာတွေအများကြီးဖြစ်တယ်။အဲကြောင့်တိတက်ခန်းကြီးငါအငယ်စက်ကွန်အနေစက်ကိုကြည့်တဲ့အခါမှာနော်ဘာပြောလဲဆိုတော့မချားမလတ်ဆူတောင်းဖို့ဂျေဇုတော်ချီးမွမ်းဖို့ပြောပါတယ်။အဲကြောင့်ကျွန်တော်တို့ဂျေဇုတော်ချီးမွမ်းရမှာဖြစ်တယ်။အဲဒီတလောဆရာမ Facebook မှာဖတ်တဲ့တခုပေါ့နော်အဲတကယ်လဲဟုတ်ချင်မှလည်းမဟုတ်မယ်ဒါပေမဲ့ဖရားရဲ့ဂျေဇုတော်ကိုလူတွေကတိအောင်ရေးထားတဲ့အကြောင်းဆိုတော့အားရတယ်အဲဒီဗိုင်းရပ်စ်ယောဂါခံစားတဲ့ဖိုးကြီးတယောက်ကတဲ့ကျန်းမာသွားတော့ဆေးရုံဆင်းတယ်တဲ့ဆင်းတဲ့အခါမှာဆရာဝန်ကကဲအဖိုးကြီးဒီမှာခမားဒီအောက်ဆီဂျင်အသက်ရှူချက်တုန်းကအောက်ဆီဂျင်ငားခဲ့တဲ့ဘီလ်ဒီလောက်လို့ပြောတော့အပြလိုက်တဲ့အခါမှာဒေါ်လာ 5,000 ကျတယ်တဲ့အဲ့နဲ့အဲ့အဖိုးကြီးကကြည်ပြီးတော့မှလေမျက်ရည်ကျသွားတယ်အာမျက်ရည်ကျပြီးငိုတယ်အဲ့နဲ့ဟာဆရာဝန်လည်းစိတ်မကောင်းအိုးအဲ့လိုမငိုပါနဲ့အဖေကြီးရေဘာဖြစ်လို့လဲပြီးဆရာမရှိဘူးလားအဲ့လိုပြောတဲ့အခါမှာအဲ့ဆရာအဲ့အဖိုးကြီးကဘာပြောဆရာဝန်စီမှာရှိပါတယ်ကျွန်တော်မှပိုင်ဆိုင်မှုစီးစိမ်တွေကျွန်တော်မှာဒီပေးနိုင်တဲ့ဘီလ်5,000ပေးနိုင်တဲ့ငွေရှိပါတယ်အဲ့လိုပြောတော့ဆရာဝန်အောင်ဟာဘာဖြစ်လို့ဒါဆိုရင်ဘာဖြစ်လို့ငိုတာလဲလို့ဩလို့ကျွန်တော်ဒီအသက်အရွယ်ထိ65အရွယ်ထိကျွန်တော်နှိမ့်တိုင်းရှူဆိုင်တဲ့အောက်ဆီဂျင်တွေတနာရီမပြောနဲ့တရက်ဘလောက်ဆိုပြီးတတ်မှတ်ပြီးမှပြန်ပေးရမယ်ဆိုရင်အခမဲ့เนาะ free အနေနဲ့ရှုခွင့်ပေးတဲ့ဖီးယားတခင်ကျွန်တော်တန်ဖိုးမြောက်ကြည့်တဲ့အခါမှာတွက်လို့မရရည်တွက်လို့ငွေနဲ့လုံးဝဝယ်လို့မရနိုင်တဲ့ amount ကျွန်တော်မပေးနိုင်တဲ့ amount ကျသွားလို့ပါဒါပေမဲ့ဖီးယားတခင်ကကျွန်တော်မတောင်းခဲ့ဘူးအခမဲ့ပေးလို့ပါဆိုပြီးမှကျေးဇူးတင်လုံးလို့ပါကျွန်တော်မျက်ရည်ကျတာဆိုပြီးပြောပြသွားတယ်တဲ့ကဲဆိုတော့ဒီနေ့ကျွန်တော်တို့မှာချီးမွမ်းစရာမရှိကောင်းမရှိချင်မှရှိမယ်ပေါ့နော်မရှိကောင်းမရှိဘူးပေါ့ဒါပေမဲ့ရှာကြံမယ်ဆိုရင်လက်ချိုးရည်တွက်မယ်ဆိုရင်ကောင်းချီတကူနောက်တကူရည်တွက်ပြူတော်မူသောကျေးဇူးတော်ရည်တွက်ရည်တွက်ကြည့်ရင်ရှိမှာပါရှိပါတယ်တကယ်ရှိပါတယ်ဆရာမလည်းဒီချိန်မှာအမှန်တော့ခရီးရပြန်လာပြီးရင်ပွင့်လင်းရာတီမှာဂေဟာအိမ်စောင့်မယ်အလုံးပါဝင်ကြတဲ့အရာဒီစုပြီးမှဒီပွင့်လင်းရာတီမှာစောင့်မယ်ရည်မှန်းချက်ကြီးကြီးနဲ့เนาะဒါပေမဲ့ဘာမှလုပ်လို့မရအောင်ယုံနေပိတ်တယ်စီပင်ယုံလည်းပိတ်တယ်ဆိုတော့ဒါမဲ့ကျွန်မချီးမွမ်းတယ်အစပိုင်းဟာဘယ်လိုလုပ်မလဲပေါ့နော်ဒါမဲ့အခုအဲ့လိုအားနေလို့လေအတင်းတော်အတွက်အခုလိုဒေသနာနဲ့ဆုတောင်းပြင်ဆင်ပြီးမှဝေငှနိုင်တာဖြစ်တယ်ပြီးတော့ဖုန်းနဲ့အခုလေဖုန်းနဲ့စောင့်နေကြတယ်နော်မနေ့ရောညရောဖုန်းနဲ့ဆုတောင်းခြင်းဝေငှခြင်းကြီးစိုးတော့ကြောင်းအိမ်မှာမအားရဘူး stay at home ဆိုပေမဲ့ဖုန်းနဲ့ online နဲ့နော်မအားရဘူးဆိုတော့ချီးမွမ်းပါတယ်အမှုတော်မြတ်တွင်တလန်းပိတ်တယ်ဆိုရင်ခုနလန်းတောင်ဖွင့်တယ်တဲ့ဖရာနုကပတ်တော်ကဆိုတော့ချီးမွမ်းစရာတွေပါပဲဟုတ်ပြီနံပါတ်3ကျွန်တော်တို့ခြေစိုးတော့ချီးမွမ်းမယ်ပြီးတော့အဲဒီလက်တကြွယ်လေးပေါ့လက်စွပ်ဒီပါဒီရရင်ဒီနားမှာစွကြတယ်ဒီလက်ခလေးနော်ဒီလက်ကြတော့နံပါတ်4အနေနဲ့ပါကျွန်တော်တို့ဖရာကိုဘယ်လိုချင်းကပ်မလဲဆိုတော့တူတပါးအတွက်ဆူတောင်းပေးမယ်တူတပါးအတွက်ဆူတောင်းပေးမယ်ထဲမှာယေရှုမှာသွားတဲ့အရာပါလေဆိုတော့လဲပိုင်ရှင်စီမှာစပားရိတ်ဖို့ရန်အတွက်ဆူတောင်းကြပါတဲ့အဲ့ဒါပါအောင်ဆိုလိုတယ်လေဆိုတော့ပျောက်ဆုံးဝိညာဉ်တွေအတွက်ပေါ့အခုဒီချိန်ခါမျိုးမှာ
လူရီနောင်တရပြီးအသက်ရှင်တဲ့ဖျားစီလဲ့လာဖို့ယေရှုမိမိကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံကြဖို့ကျွန်တော်တို့ဒူးထောက်ပြီးမှကိုကိုယ်တိုင်မဝေငှနိုင်ကြဘူးအိမ်မှာကျွန်တော်တို့ဒူးထောက်ပြီးသူတစ်ပါးအတွက်ပျောက်ဆုံးဝိညာဉ်များအတွက်လဲပိုင်ရှင်ဖြစ်တဲ့ဖျားသခင်စီမှာဆုတောင်းဖို့နံပါတ်ကကြီးနှစ်ခါခွဲအနေနဲ့မဆုတောင်းရမလဲဆိုတော့ပေါလုကပြောတယ်ငါကဲ့သို့တန်ရှင်သူများအတွက်ဆုတောင်းပေးကြပါတဲ့ဆိုတော့အမှုတော်ဆောင်များအတွက်ကျွန်တော်တို့ဆုတောင်းပေးဖို့ဖြစ်တယ်เนาะဆရာမအတွဲမဆာ၍ဆုတောင်းပေးကြပါပြီးတော့တခြားကိုတည်တဲ့အမှုတော်ဆောင်တွေဆုတောင်းပေးဖို့လိုအပ်တယ်အဲတင်ဆုတောင်းပေးတယ်ဆိုရင်ဆရာမဥပမာဝေငှလို့ရသွားတဲ့အရာတွေတင်လဲခွဲတန်းပါတယ်ဆိုတော့တင်ကိုယ်တိုင်မတော်နိုင်ဘူးလေဆိုအိမ်ထဲမှာတင်ဒူးတုံးလို့ရဆူတောင်းလို့ရတယ်ဆိုအမှုတော်ဆောင်များအတွက်ဆူတောင်းရင်အဲ့ဒီဆရာမနဲ့ရိတ်အတူတူရိတ်သိမ်းတာဖြစ်တယ်ဘလောက်မြတ်တယ်လဲနော်ဆိုတော့သူတော်ဘာအတွက်ဆူတောင်းတဲ့နေရာမှာတေးပျောက်ဆုံးဝိညာဉ်တွေဆူတောင်းရမှာဖြစ်တယ်ခါကွယ်နင်းအမှုတော်ဆောင်များအတွက်ဆူတောင်းမှာဖြစ်တယ်ငါငယ်သုံးအနေနဲ့မဆူတောင်းရမယ်ဆိုတော့တိုင်းနိုင်ငံအသေးသေးတွေပေါ့နော်အခုဆိုရင်ဆရာမတို့စနေနေ့တိုင်းဒီတိုင်းနိုင်ငံအသေးသေးအတွက်မြန်မာပြည်ကြီးအတွက်စနေနေ့မနေ့ပိုင်းတိုင်းကျွန်တော်တို့နေ့တစ်ဝက်အစာရှောင်ပြီးဆူတောင်းလို့ရှိတယ်ဆိုတော့ကုစားပြုဆူတောင်းခြင်းလို့ခေါ်တယ်သူတစ်ပါးအတွက်ဆူတောင်းခြင်းပေါ့နော်ဆိုတော့သူတစ်ပါးအတွက်ဆူတောင်းခြင်းကနံပါတ်၄ကျွန်တော်တို့၃ချက်ရှိတယ်အဲ့ထဲမှာစိတ်ပြန်ပြီးခွဲစိတ်ဖြာမယ်ဆိုပေါ့နော်ကဲနောက်ဆုံးအနေနဲ့လက်တန်းကလေးမိမိအတွက်ဆူတောင်းခြင်းအိုးနောက်ဆုံးမှာမှကိုယ့်အတွက်ဆူတောင်းခြင်းပါပြီလို့ထဲ့တယ်လေဆိုပထမမှာနံပါတ်၁အနေနဲ့တင်ကုန်တော်ချီးမွမ်းပြီနော်ကိုးကွယ်ပြီဆိုရင်ထွမြောက်ရာချမ်းထဲမှာငါဤနာမကိုးကွယ်ရာအရတ်တော်ငါဒီကြွဆင်း၍ကောင်းချီးပေးမယ်တဲ့ဖျားလာနေပြီအာမင်တင်ချီးမွမ်းရင်ဖရာလာနေပြီငါသမီးငါသားပါဒီလိုအပ်တယ်လေတင်မတောင်းခင်မှာပင်လင်တည်တယ်မတဲသေးမှာပြောတယ်ငါတို့အဖကတဲ့ကိုလိုအပ်တဲ့အရာဒီမတောင်းခင်မှာပင်လင်တည်တယ်တဲ့ဆိုတော့ကျွန်တော်တို့ချီးမွမ်းတယ်ကိုကွယ်တာနဲ့တင်တင်ရဲ့လိုအပ်ချက်ကဖရာကလုတ်ပြီးပြီးသွားပြီအာမင်ဆိုတော့တင်အနေနဲ့ကျွန်တော်အနေနဲ့ဖျားချင်းကတ်တယ်ဆိုရင်သူချင်းကတ်တယ်လို့ပြောချီးမွမ်းတယ်ဆိုရင်သူကလာပြီလေဆိုတော့နောက်ဆုံးအနေနဲ့မိမိရဲ့ခံစားချက်ပေါ့မိမိအတွက်လိုအပ်တဲ့အရာမိမိပြောချင်တဲ့အရာဆုတောင်းတင်ပြချင်တဲ့အရာကဲမိဘတွေတောင်းမှာသားသမီးတွေနော်တိမှာပါမိဘမျက်နာမတာမရနဲ့ကိုလိုချင်တာတန်းတော့ပြောရင်ရမလားမရဘူးမိဘနည်းနည်းပျော်ပြီးစိတ်ချမ်းသာတဲ့ချိန်ကျမစွန်ကလေးတွေကကျမအကြောင်းကောင်းကောင်းသိတယ်အမိစိတ်ချမ်းသာနေတော့သူတို့လိုအပ်ချက်တွေတန်းတင်ပြရောကျမမျက်နှာနည်းနည်းပြန်သူတို့မပြောရဲဘူးဆိုတော့ဘယ်လိုပြောမလဲဖရာသခင်ကိုကျမတို့အရင်ဖားတာတော့မဟုတ်ပေမဲ့သူ့ရဲ့စနစ်တိုင်းပေါ့ဖရာကိုအရင်ကျေနပ်စေမယ်အဲ့လိုလုပ်တယ်ဆိုနောက်ဆုံးမှကိုပြောတဲ့အရာဒီနည်းကိုပဲသူကသုံးတယ်လေဆိုတော့ယေဟောစဖတ်ကသုံးတယ်။သူကတအားကြောက်တယ်။ရှင်ဘရင်သုံးပါသူ့တိုက်ခိုက်တဲ့အချိန်မှာသူဘာအရင်လုပ်လဲဆိုကိုတော်ကြီးမြတ်ပါတယ်အရာခတ်သိမ်းကိုဖန်ဆင်းနိုင်တဲ့သူကကိုတော်ပဲဖြစ်တယ်ပိုင်တတယ်ဘရင်တကာဒီရဲ့ဘရင်ဘရင်ဒီရဲ့အထက်မှာကိုတော်ရှိပါတယ်ဆိုပြီးဖရာကိုသူချီးမြှောက်တယ်။ပြီးတော့မှသူကြောက်တဲ့အကြောင်းကိုပြောတဲ့အခါမှာဖရာတခင်ကပြောတယ်โอ้ดีအလုံးရင်းကြီးကြောင့်မကြောက်နဲ့เนาะမကြောက်နဲ့ तू आ तू sit အလီလီနိုင်ခဲ့တယ်အကြောင့်ဒီ၅ချက်ပေါ့เนาะဒီဖျောက်ချင်းကနေ၅ချက်တင်ကုန်တော်ချီးမွှားရင်เนาะချီးမွှားကိုကိုယ်ရင်ဖျားလာမယ်ကြွဆင်းမယ်ကောင်းချီးပေးမယ်ဆိုပြီးဂတိပေးပြီးပြီတင်ဖျားတင်နာမှာချင်းကလာပြီးเนาะကဲအပြစ်ဝင်ချတယ်ဆိုရင်ဝင်ချတောင်းပန်နေဆုံးခွန့်လွတ်တယ်တဲ့ခွန့်လွတ်ပြီးတာဖြစ်တယ်အဲ့ဒီခွန့်လွတ်ခြင်းတင်ကခံစားပြီးဖျားစီလာတဲ့အခါမှာအော်တဘကြည်စွာနဲ့စိတ်ရှင်းလင်းစွာနဲ့တိုးဝင်ခြင်းကလို့ရသွားမှာเนาะဒီအာဒီလုတ်ပြီးပြီဆိုရင်ဘ
ဘယ်လိုပြောမလဲစိတ်ထဲမှာပီတိဖြစ်ပြီးမှနော်အဲ့လိုမျိုးဘုရားရင်ခွင့်လွှတ်ခြင်းခံစားရတယ်ပြီးတော့သင်သုံးချက်ဂျေဇုတော်ချီးမွမ်းတယ်ဆိုရင်စာလံကျမ်းထဲမှာပါပြောလဲဆိုတော့ဂျေဇုချီးမွမ်းခြင်းရေပူဇော်တော်သူဒီငါရဲ့ဘုံကိုထင်ရှားစေတော်သူဖြစ်တယ်သူရဲ့တွားရမယ့်လမ်းခင်းကဂျေဇုပြုမယ်လို့ပြောချီးမွမ်းလိုက်တာနဲ့ဘာဂတိတော်ရှိပြန်လဲဆိုတော့သူ့ရဲ့ဘုံကိုထင်ရှားစေတယ်တဲ့ကျွန်တော်တို့ဂျေဇုတော်များများချီးမွမ်းရင်သူ့ဘုံထင်ရှားစေတယ်အာမင်ဆိုတော့နောက်ဂတိပေးတယ်သူတွားရမယ်လမ်းကဂျေဇုပြအောင်မယ်ဆိုတော့တင်းရဲ့နာကတွေ့ပူပင်တဲ့အရာတွားရမယ်လမ်းဆိုတော့မတိချာသေးတဲ့အရာပေါ့နော်အခုလဲကျွန်တော်တို့မင်းပြန်တပက်ကနောက်လာပါဖြစ်မလဲမတိချာဘူးဒါပေမဲ့တိချာတဲ့သူကလမ်းပြအောင်မယ်လို့ပြောသွားတယ်ဟုတ်ပြီသူတစ်ပါးအတွက်ဆိုတောင်းချင်းလုပ်တဲ့အခါမှာဘာအချိုးကျစိုးခံစားရတယ်လဲသူတစ်ပါးကိုရေလောင်းတော့သူကိုယ်တိုင်ရေလောင်းချင်းခံစားရတယ်သူတစ်ပါးအတွက်တင်မြတ်မြတ်ဆိုတောင်းရင်တင်ပေါ်မှာဖုရားရဲ့ကျေးဇူးပြုခြင်းမြင်တွေ့ခံစားရမှာဖြစ်တယ်နော်ဆိုတော့ဒီအချက်တွေနဲ့ကျွန်တော်တို့ဆုတောင်းဖုရားကိုချဉ်းကပ်လာတဲ့အခါမှာတင်ပြီးသွားတဲ့အခါမှာဘယ်လိုဖြစ်နေမလဲဆိုတော့တင်းရဲ့ confidence ရှိလာမယ်ငြိမ်သက်ခြင်းရှိလာမယ်တင်ဝိညာဉ်ခွန်အားเนาะမရွိော့တော့ဘူးဝိညာဉ်ခွန်အားမနေတော့ဘူးတင်ကြီးထွားမှုမရွိော့တော့ဘူးမလျော့တော့ဘူးတင်ပုံမှန်ကြီးထွားလာမယ်အကြောင်းဒီတလောအချိန်ဒီမှာဖျားကြောင်းဒီပါဒီတွားလို့မရပေမယ့်ကိစ္စမရှိဘူးဒီအတိုင်းကျွန်တော်တို့ပြုလုပ်တယ်ဆိုရင်ဝိညာဉ်ခွန်အားမနေဘူးအာမင်ဝိညာဉ်ခွန်အားမရွေရော့ဘူးတင်ကြီးထွားမယ်ခိုင်ခတ်မယ်နော်ဖျားသခင်ရဲ့လက်ရာဒီဆက်ပြီးမြင်တွေ့ရအောင်မှာဖြစ်တယ်သူချင်းကတ်တယ်ဆိုရင်ကိုစီမှာဖျားသခင်ချင်းကတ်တယ်အကြောင့်မချာမလတ်ဆူတောင်းကြပါလို့ပြောတယ်မချာမလတ်ကျွန်တော်တို့ဆူတောင်းနိုင်ဖို့အမြဲတမ်းကျွန်တော်တို့ဒူးထောက်ပြီးအချိန်မယူနိုင်ဘူးအချိန်ယူတဲ့ကာလမှာဒီဟာလေးနဲ့ဒီ၅မျိုး၅ဆင့်လေးနဲ့ကျွန်တော်တို့ဖျားကိုစီးကတ်တယ်ဆိုရင်ဖျားသခင်ကျွန်တော်တို့စီမစီးကတ်လာမယ်ငြိမ်သက်ခြင်းရလာမယ်ဝိညာဉ်ခွန်အားရလာမယ်ဝိညာဉ်ရေးရာမှာတာ၍ကြီးထွားလာမှာဖြစ်တယ်ဆိုတာကိုအသင်းတို့တင်သားများယုံကြည်သူအယောက်စီတိုင်းဒီနှုတ်ကပတ်တော်အားဖြင့်ခွန်အားပေးတိုက်တွန်းလိုပါတယ်အယောက်စီတိုင်းဒီ၅မျိုး၅ချက်နဲ့ဆက်လက်ပြီးကြည်ထွားပြီးဆူတောင်းသွားပြီးဖျားသခင်ကိုစီးကပ်နိုင်ကြဖို့အရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေအာမင်